ကျမတို့ရဲ့ကဘာကြီးဟာယနေ့အချိန်မှာတော့မရေရာမသေးရာမှုများစွာနဲ့သိသိသာသာကိုပြောင်းလဲနေတာဖြစ်ပါတယ်အထူးသဖြင့်ဒီလိုအချိန်ကာလမျိုးမှာကျမတို့ကဘာကြီးရဲ့အနာဂတ်ဖြစ်တဲ့ကလေးငယ်တွေအတွက်ပုံမလှပါတဲ့မနှက်ဖြန်တွေကိုထုစစ်ပုံဖော်ပေးဖို့ကျမတို့တွေဆက်လက်ပြီးတော့ခိုင်မာတဲ့အသည့်နဲ့အကောင့်ထဲဖို့ဆောင်ရွက်သွားကြရမှာဖြစ်ပါတယ်ကလေးငယ်တွေအနေနဲ့နောင်ကာလမှာတွေ့ကြုံလာရမယ့်စိန်ခေါ်မှုတွေကိုရင်ဆိုင်ကျော်လွှားပြီးတော့ဂုံသိက္ခာရှိတဲ့ဘဝတွေရရှိဖို့အတွက်ပင်ကိုယ်စွမ်းရည်တွေလိုက်လျောညီထွေရှင်သန်နေထိုင်နိုင်စွမ်းတွေရှိအောင်ကျမတို့တွေကပြုစုပြောင်းထောင်ပေးကြရမှာဖြစ်ပါတယ်ကိုဗစ် -19 ကယောဂကြီးကြောင့်ကဘာအရရက်ကလူသားသံမောင်းများစွာဟာအလောက်ကင်တွေပျက်စီးဆုံးရှုံးပြီးတော့လူမှုရေးစီးပွားရေးထိခိုက်နစ်နာမှုတွေဆင်းရဲဒုက္ခများစွာကိုတွေ့ကြုံခံစားရလျက်ရှိပါတယ်ဒီလိုအခြေအနေတွေဟာမိသားစုထဲကကလေးငယ်တွေကိုကလေးလူသားတွေအဖြစ်သို့တွန်းပို့သွားမှကိုကျမတို့အနေနဲ့အင်တန်မှကိုပဲစိုးရိမ်မိပါတယ်လုပ်ငန်းရှင်တွေစီးပွားရေးအဖွဲ့အစည်းတွေအနေနဲ့ဒီလိုမျိုးကြီးမားတဲ့အန္တရာယ်ရှိနေတာကိုသေသေးချာချာသတိပြုမိပြီးရှောင်ရှားနိုင်ဖို့အတွက်မိမိတို့ရဲ့စီးပွားရေးလုပ်ငန်းတွေကိုလူမှုတာဝန်သိစိတ်ရှိရှိဖြင့်ကလေးငယ်များရဲ့အနာဂတ်ကိုကာကွယ်မြှင့်တင်နိုင်ကြဖို့အစွမ်းရှိသမျှဝိုင်းဝန်းကြိုးပမ်းသွားကြရမှာဖြစ်ပါတယ်။စီးပွားရေးကဏ္ဍရိရိုင်မှုတွေဟာအလောက်ကင်များမတည်မြင်ဖြစ်စေပြီးကလေးလူသားပုံမှန်များပြားလာနိုင်တဲ့အခြေအနေတစ်ရပ်ကိုဥတည်စေတဲ့အတွက်ဒီအခြေအနေတွေကိုလျှော့ပါသက်သာစေဖို့ဆိုရင်မူဝါဒရေးဆွဲသူတွေအနေနဲ့လည်းစီးပွားရေးလုပ်ငန်းတွေဟာစိန်ခေါ်မှုတွေကိုကျော်လွှားပြီးပုံမှန်အခြေအနေသစ်တရက်နဲ့အသားကျစေဖို့သင့်လျော်တဲ့အစီအမံတွေကိုအချိန်နဲ့တပြေးညီချမှတ်ပြီးအားလုံးအတူတကွပုံမှန်ပူပေါင်းဆောင်ရွက်သွားကြရမှာဖြစ်ပါတယ်။ကျမတို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံကုန်သည်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMF CCI အနေနဲ့ကတော့မြန်မာနိုင်ငံစီးပွားရေးလုပ်ငန်းရှင်များကိုကူစားပြုပြီးသက်ဆိုင်ရာအဖွဲ့အစည်းအသီးသီးနဲ့ခိုင်ခိုင်မြဲမြဲလက်တွဲပြီးကလေးလူသားလုံးဝပပျောက်ရေးအတွက်ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်